မင်္ဂလာပါခင်ဗျဆရာငယ်ပါခင်ဗျနော်ဆရာငယ်မိတ်ဆွေတွေဆရာတို့အချိန်တွေတွေ့နေပြောင်းလဲလာတာအခုဆိုရင်ညက်ကိုလာကစားတယ်လာကိုရက်ကစားတယ်ရက်ကိုနာရီကစားတယ်နာရီကိုမိနစ်ကစားတယ်မိနစ်ကိုအချိန်ကစားတယ်ဒီလိုနဲ့ညက်အလီလီရက်အသွဲသွဲလာအပုံပုံကူပြောင်းလာတာအခုဆိုရင်ဆရာတို့2023ခုနှစ်ရဲ့နောက်ဆုံးလာဖြစ်တဲ့ဒီဇင်ဘာတော့ရောက်ရှိလာပါပြီခင်ဗျကျော်ဆရာက2023ခုနှစ်ရဲ့နောက်ဆုံးလပြက်ကြိမ်တစ်ခုရဲ့နောက်ဆုံးလဖြစ်တဲ့2023ဒီဇင်ဘာလအတွင်းမှာလှုပ်လို့ရမယ်ရေတရားဘာကြောင့်လှုပ်ရမလဲဆရာတို့လာမယ့်2024ခုနှစ်တစ်နှစ်လုံးမှာအဆိုးတွေမရှိရလေအောင်ကံကောင်းမှုတွေရရှိစေရန်အတွက်နဲ့မိတ်ဆွေတို့ရဲ့လုပ်ငန်းဆောင်တာထင်မှတ်မှုတွေမရှိစေဘဲနဲ့ကောင်းမွန်ချောမှုပြီးတော့အခက်အခဲမှန်လည်းမရဝေးကွာစီရအတွက်လောက်ရမယ်ရေရလေးပဲဖြစ်ပါတယ်အခုဆရာဖော်ပြပေးမယ်ရေရလေးကိုလူရန်စားအလွှာအတီးတီကလှုပ်ဆောင်မှုရအကြောင်းနဲ့ဘာသာမရွေးအားလုံးတကယ်ကိုထိရောက်ကောင်းမွန်ကြောင်းကိုတော့ဆရာဒီရေရအဟောင်းလေးကိုဆရာဒီနှစ်ထဲမှာတော့ဆရာပေးမယ်ရေရလှုပ်လို့ရသလားလို့ဖုံးဆန့်ပြီးတော့ခဏခဏမေးတဲ့အတွက်ဆရာဒီရေရကိုမေ့နေပေးမယ်အခုမှပြန်ပြီးတေချာတကူတကပြန်ရိုက်ပေးလိုက်ပါအဲ့ဒီရေရကတော့ပြက်ကလေးရေရပဲဖြစ်ပါတယ်။ဆရာတို့စတင်တရားပြောပြပေးပါမယ်ခင်ဗျာ။ကျေးဇူးတင်ပါတယ်။ဆရာတို့ပြီးခဲ့တဲ့အချိန်တွေကိုပြန်တွေးမနေနဲ့2023ခုနှစ်အတွင်းမှာဘလောက်ပဲဆိုးခဲ့ဆိုးခဲ့ဘလောက်ပဲညံ့ခဲ့ညံ့ခဲ့ဒါတွေဟာပြီးသွားပြီပဲ။လာမယ့်တက္ကရစ်တစ်ခုဖြစ်တဲ့2024မှာဘာတွေကံကောင်းမလဲအခက်အခဲတွေမရှိအောင်ဘာတွေပြင်ဆင်ရမလဲဆိုတာကိုမျိုးကိုဆရာတို့ပေါ်ပြပေးမှာဖြစ်ပါတယ်။ဆရာတို့2024ခုနှစ်အတွင်းမှာမိတ်ဆွေတို့ရဲ့လုပ်ငန်းတွေအခက်အခဲမရှိအဆင်ပြေစေရန်အတွက်ပြုလုပ်ရမယ်ရေရရာကတော့2024အတွက်ပြက်ကြိမ်လှူရမှာဖြစ်ပါတယ်။ဆရာတို့ပြက်ကြိမ်လှူတဲ့အခါမှာဒီရေရရာကိုမနစ်ကပေါ်ပြပြီးတဲ့အတွက်တချို့မိတ်ဆွေတွေကလည်းဆရာမနစ်ကပေါ်ပြထားသလိုတေချာလှုပ်လို့ရပါတယ်။ဒီနှစ်အတွင်းမှာလည်းမိတ်ဆွေတို့အခုမှတည်တဲ့မိတ်ဆွေများလည်းဆရာရဲ့ရေရရာလေးဟာငွေကြေးနဲ့အကုန်ကြာနေစေပြီးတော့တကယ်ကိုထိရောက်စီမှာပါ။ဘာကြောင့်ပြက်ကြိမ်လူရတယ်။မိတ်ဆွေတို့ရဲ့လုံပြက်ကြိမ်လူရတဲ့အကျိုးဟာလုပ်ငန်းဆောင်တာအလုပ်ကိစ္စတွေမှာဟောဒီနေ့ကတော့ဘာနေ့ဒီနေ့ကတော့ဘယ်ရက်ဆိုတာပြက်ကြိမ်ဆိုတာလူတိုင်းနဲ့လူသားတိုင်းနဲ့အတုံးဝင်လေးရှိပါလေ။ဒီနေ့ကတော့ငါတို့ရရစားနေလေးပဲဒီနေ့ကတော့ပြက်သားရက်လေးပဲဒီနေ့ကတော့ဘာနဲ့ရှင်းထားတယ်ဆိုပြီးတော့ဟောအစိုးရကိုပေါ်ပြပေးခြင်းမဟုတ်ပဲလူတိုင်းလူတိုင်းလူတိုင်းမှာမရှိမဖြစ်စောင့်ထားတင်တော့မကြည့်မဖြစ်အမြဲတမ်းအိမ်တိုင်းမှာရှိတဲ့အရာကတော့ပြက်ကြိမ်ပဲဖြစ်ပါတယ်ဒီပြက်ကြိမ်ရှိမှသာသူတို့ရဲ့လုပ်ငန်းကိစ္စတွေချင်းဆိုထားတဲ့ရက်တွေပြောဆိုထားတဲ့ကိစ္စအဖုံဖုံဟုတ်လားလိုရာကိစ္စအသွဲသွဲအမှုကိစ္စအဝယ်ဝယ်ကိုဆရာတို့ပြုလို့ဆောင်ရွက်တဲ့အခါရှုံးမွေသတိပြုကောင်းမွန်ပြီးတော့အခက်အခဲမရှိပဲပြုလုပ်စီမှာပေါ့ဒီနေ့ကတော့ကိုယ်စံနေရလေးပဲအတိတ်ကံဝင်ကြရအောင်ဒီနေ့ကတော့နဂါပေါ်ရလေးပဲချောင်ကြရအောင်အဆရှိတဲ့အရာလေးတွေကိုတတိပြုစင်ကြံပြီးတဲ့အခါကိုလှူလိုက်တဲ့မိတ်ဆွေတွေအတွက်အော်လုပ်ငန်းကိုင်ငန်းဆောင်တာတွေအကျိုးပြုအစဉ်ပြေချောမွေသွားတဲ့အခါမှာမိတ်ဆွေတို့ရဲ့ကုသိုလ်ကောင်းမှုလှူခဲ့တဲ့အကျိုးလေးတွေကလည်းကိုယ့်ရဲ့လုပ်ငန်းကိုင်ငန်းအထက်အမှမရှိအဆင်ပြေသွားမယ်ရေရရလေးကိုဆရာတေချာတကူတကဖော်ပြပေးလိုက်ပါမယ်ဆရာမနစ်ကလည်းလုပ်ခဲ့တယ်ပေါ့ဆရာတို့ဒါဆိုလို့ရှိရင်ဆရာ2024အတွက်ပြက်ကြိမ်ပေါ့ဆရာအကျမ်းပေါ့2024အတွက်ပြက်ကြိမ်ပါမနစ်ကတော့ဆရာက lucky number 7ဆိုပြီးရေးခိုင်းတာပေါ့ဒီနှစ်က2024 02024 8အဲ့တော့ပြက်ကြိမ်ရဲ့ပြက်ကြိမ်ရဲ့ထိပ်ဆုံးမျက်နှာလေးမှာနံပါတ်6ဆိုပြီးတော့အင်္ဂလိပ်လို lucky number 8ကိုရေးလိုက်ပါ8ကိုရေးပြီးတဲ့အခါဆရာတို့ဝိုင်းလိုက်ပေါ့ဘာနဲ့ရေးရေးဆရာတို့ဒီကနေရောဆရာကင်မရာတွေကနေဆိုတော့ဒီဆရာတော့ကောင်းကောင်းမြင်ရမယ်မထင်ဘူး8ဆိုပြီးတော့ရေးလိုက်အင်္ဂလိပ်လို H ပေါ့နော်အခရာလေးကိုရေးပြီးတော့ပြက်ကြိမ်မှာဝိုင်းလိုက်ပါဒါကိုဆရာမနစ်ကပြက်ကြိမ်မှာလည်းဆရာမရှိပါသေးတယ်အဲ့ဒီလိုပဲဆရာတို့ lucky number 7ပေါ့မနစ်ကတော့2023ခုနှစ်ဖြစ်တဲ့အတွက်2239ပေါင်းလိုက်အခုတော့2024ဖြစ်တဲ့အတွက်224ဆိုတော့8ပေါ့ chip ဆိုပြီးတော့အင်္ဂလိပ်လိုရေးပြီးတော့ဝိုင်းလိုက်ပါ
ဝိုင်းပြီးတော့တဲ့အခါမှာဒီပြက်ကလေးလှူတဲ့အခါမှာမိတ်ဆွေတို့ရဲ့ဟာလာတနေ့မှနေတာသမီးတွေဟာမိတ်ဆွေတို့ရဲ့ဟာလာတခုပေါ့ပြက်ကလေးတခုပေါ့မိမိရဲ့ဟာလာဒီဒီဇင်ဘာလအတွင်းမှာမိမိထပ်ပို့ပြီးတော့အသက်ကြီးတဲ့သူနေပါတဲ့သူတို့မဟုတ်ဘလို့လူမျိုးဖြစ်ဖြစ်ဟောအတုံးလိုမဲ့မိတ်ဆွေများကိုလှူလို့ရပါတယ်အ ਨੇ ဆုံးကတော့တနေ့မှနေရတခုလှူရပါမယ်တနင်္လာကနှစ်ခုလူရပါမယ်အင်္ဂါက၃ခုလူရပါမယ်ဘုဒ္ဓဖူးက၄ခုလူရပါမယ်ကြာစာပတိက၅ခုလူရပါမယ်တောက်ကြက၆ခုလူရပါမယ်စနေက၇ခုပြက်ကလေး၇ခုလူရပါမယ်ရာဟုက၈ခုလူရပါမယ်မိတ်ဆွေတို့တနင်္လာနေ့သားသမီးတွေကဆရာရဲ့တခုတည်းနည်းလိုက်တာ၄၅ခုလူခြင်းပါလေဆိုရင်လည်းလူလို့ရပါတယ်ဟောဆရာတို့ဒီလိုပြက်ကလေးတခုပေါ်မှာဘလို့ပြက်ကလေးမျိုးမဆိုပေါ့2024လာမယ့်2024အတွက်ပြက်ကလေးပေါ်မှာစော့ပင်လေးတစ်ချောင်းနဲ့ဘာရောင်ဖြစ်စေနမတ်ချစ်ကိုအင်္ဂလိပ်လိုရေးပြီးတော့ဝိုင်းလာဝိုင်းလာကိုလူမဲ့ပြက်ကလေးတိုင်းမှာဂျာဇံပရိယ5ခုဆိုရင်5ခုလုံးမှာဝိုင်းပြီးတော့လူရန်စာအလွာမတူညီသောမိသားစုတစ်ခုကိုမိမိတို့တဟဇာတာဖြစ်သောလူကျင်စိတ်ချီသောလူရန်စာအလွာကိုသူတို့တွေတေချာတယ်မဝေရသေးကိုကပြက်ကလေးလေးတစ်ခုကိုလူလိုက်တို့တို့ပဲမိမိရဲ့လုပ်ငန်းကိုင်ငန်းအတွင်းမှာလှုပ်ဆောင်တဲ့မိတ်ဆွေများမိမိတို့ရဲ့မိသားစုဝင်အရှင်ရှင်တအိမ်နဲ့နေတဲ့မိသားစုချင်းမဟုတ်ဘဲနဲ့အခြားပေါ့ဩသူတို့ကတမိသားစုဆိုရင်တမိသားစုဆိုပြီးတော့မတူညီတဲ့မိသားစုမှာဟောပြက်ကလေးလေးတွေလှူပါဟောအတက်နိုင်လို့ဆရာရဲ့အခြားမိသားတွေရောလှူခြင်းနဲ့ဘယ်နှစ်ခုကပိုကောင်းလဲဆိုတော့ဆရာတို့က2024ဖြစ်တဲ့အတွက်ဟိုနံပါတ်အနေနဲ့ဆိုရင်၈ကဏ္ဍဖြစ်တဲ့အတွက်၈နှစ်ဖြစ်တယ်၈နှစ်ဖြစ်တဲ့အတွက်ဟိုဆိုလိုတာကချစ်ခုလူလဲရတာပေါ့ဒါမှမဟုတ်လို့ချင်းဩကျမကတော့ဗုဒ္ဓဖူးမလို့၄ခုပဲဆိုလဲအဆင်ပြေပါတယ်ပြက်ကလေးလူလိုက်တဲ့အခါမှာဒိုသူတို့ရဲ့လုပ်ငန်းထင်ကောင်းမှုတွေမရှိဘဲနဲ့ဟောအတုံးဝင်မယ်အတုံးတဲ့မယ်ထို့အတူပဲဩဒီနေ့ကတော့ဈေးနေ့ကလေးပဲဈေးသုံးဦးမှာဩဒီနေ့ကတော့ဘာနေ့ကလေးပဲဒီနေ့ကတော့စန်းနေ့ပဲဆိုပြီးတော့ဒီကြတဲ့ပြက်ကလေးတစ်ခုဟာဖုံမိသားစုရဲ့အခက်အခဲမရှိဘဲကောင်းမွန်လာစေမယ့်အတွက်ဒီ2023ခုနှစ်ရဲ့ဒီဇင်ဘာအတွင်းမှာတို့တင်ပြီးတော့2024အတွက်ဟောသူတို့တွေတနှစ်လုံးမှာဘယ်အချိန်မဲကြည့်ကြည့်ဩဇန်နဝါရီမှာမဟုတ်ဘူးနိုဝင်ဘာမှာပဲကြည့်ကြည့်ဧပြီမှာပဲကြည့်ကြည့်ဖေဖော်ဝါရီမှာပဲကြည့်ကြည့်ဒီနေ့ကတော့ဘာနေ့ပဲဆိုပြီးတော့ချော့ချော့ရှူရှူနဲ့လိုရာကိစ္စတွေကိုပြုမှုဆောင်ရွက်တဲ့အခါကိုယ့်ရဲ့ကုသိုလ်ကိုလူလိုက်တဲ့ဂျေစုကိုလူလိုက်တဲ့ကံတွေကြောင့်မိမိရဲ့လုပ်ငန်းထင်ကောင်းမှုတွေအစဉ်မပြေမှုတွေဟာယူပြစ်တယ်လို့50ရာခိုင်နှုန်းအနည်းဆုံးပျောက်ကင်းလာမှာဖြစ်တဲ့အတွက်2023ခုနှစ်မှာပြက်ကလေးလူလို့အချိန်တွေထင်မှတ်မှုတွေမရှိအချောမွေသွားတဲ့အခါကိုယ့်ရဲ့လုပ်ငန်းဆောင်တာကိစ္စတွေအလိုလိုချောမွေလာမယ်သဘောပဲအကြံမှတ်လိုက်ပါဒါကြောင့်မလို့ဇန်နဝါရီရဲ့မိတ်ဆွေ900သားသမီးတွေအားလုံး2024ခုနှစ်တစ်နှစ်လုံးကံကောင်းစေရန်အတွက်ဒီရက်ဒီဇင်ဘာလအတွင်းမှာမနှေးမမြန်ဟောပြက်ကလေးလေးတစ်ခုကိုပြက်ကလေးလေးတွေကိုလှူပြီးတော့မိမိရဲ့ကံကိုအားတာကောင်းမှုပြီးတော့လာမယ့်အဆိုးအညံ့တွေမရှိအောင်2024ခုနှစ်အတွက်ကံကောင်းခြင်းတွေရရှိအောင်လှူလိုက်ပါလှူတဲ့အခါမှာဒီလိုတွေးပါအော်ငါတို့ကိုပြက်ကလေးလေးလှူလိုက်တဲ့အတွက်တို့မိသားစုတွေအရေးကြီးတဲ့ကိစ္စလေးချင်းဆိုတဲ့အခါအထောက်အပံ့လေးရသွားပါလားလိုရာကိစ္စဆောင်ရွက်တဲ့အခါလေချောမွေမှုလေးရသွားပါလားဆိုပြီးတော့ဒီလိုစိတ်လေးနဲ့ကောင်းတဲ့စိတ်လေးနဲ့တွေးလိုက်ပါဒါဆိုရင်မိတ်ဆွေရဲ့အကောင်းမြင်ခြင်းဟာအလိုလိုကိုအမြင်တွေကောင်းလာပြီးတော့ခံကောင်းခြင်းတွေရရှိပြီးတော့အဆိုးဆိုတာမရှိဘဲမိမိရဲ့အဆဆအရာရာအောင်မြင်မှုတွေရရှိပြီးအလီလီကောင်းခြင်းမင်္ဂလာအဖျားဖျားနဲ့ပြည့်စုံပိုင်ဆိုင်မှာဆရာရဲ့မိတ်ဆွေမိဘများကိုဆရာယုံကြည်ပါတယ်ဒီအရာလေးကိုမနှစ်ကဆိုရင်ဒီနှစ်ဆရာတို့ဖုန်းနဲ့ဆက်တယ်ဆရာငယ်ဒီမနစ်ကပြက်ကလေးရေရာလေးလှူလို့ရသလားလို့ခဏခဏမေးကြလို့ဆရာကလှူလို့ရပါတယ်ဆိုတဲ့အကြောင်းကိုဆရာကပြောရင်900သားသမီးတွေအားလုံး2024ခုနှစ်အတွင်းမှာယန္တနာစိန်ကြောက်ဇေတောက်တိုင်းကစားနိုင်ပြီးတော့အောင်မြင်မှုအလီလီကိုပိုင်ဆိုင်ကြပါစေကြောင်းဆရာကဆုမွန်ကောင်းတောင်းရင်ဆရာတို့နောက်ဗီဒီယိုမှာပြန်တွေ့ပါမယ်ခင်ဗျ